စိတ်တကြနေတဲ့အချိန်မှာဆိုရင်တော့ဖေကအရင်နောက်ကနေ pressure ပေးတယ်တွန်းအားပေးတယ်ဖေကကိုထက်တောင်ပိုဖြစ်စေရင်လေဒီရမှာအနည်းဆက်ဆုံးပြောရင်ထိပေါက်ပြီးထိလက်မပြောက်တယ်ဗောဗျာဘယ်လိုပြောရမလဲဆိုတော့ဒါနှစ်တရာပြည့်အနေနဲ့ကျွန်တော်တို့ခန်းခန်းနန်းနန်းလှုပ်ပေးတယ်ဒါအရောက်1000နီးပါးလာပြိုင်ရတယ်ခက်ခက်ခဲပြိုင်ရတယ်ပြိုင်လို့ပြီးလို့ကျွန်တော်တို့ရဲ့ grand final ပြီးတဲ့3ရက်ကြာမှာကိုဗစ်ဆတွေ့တယ်ဆိုတော့ဒါဟိုဘယ်လိုပြောလို့ပြောရမလဲလည်းမသိဘူးဟိုကျွန်တော်တို့အနေကိုဗစ်ဆတွေ့တဲ့ပထမဆုံးလူနာ1မတွေ့ခင်နိုင်ပိုင်းအလုံးမှာမှကျွန်တော်တို့ meeting လုပ်တာအဲဟိုအတွက်ရွှေချိုအတွက် meeting လုပ်ပြီးမှတွေ့တယ်တွေ့ရောဘယ်လိုစိတ်ထဲမှာ all စိတ်မကောင်းတော်တော်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကိုအားခဲထားတဲ့အရာတစ်ခုကဟိုအနောက်အရန်ရွှေ့သွားတယ်ဒါပေမဲ့ဘယ်ချိန်ကြီးရွှေ့သွားမလဲကျွန်တော်တို့မသိနိုင်အဲကြောင့်တော်တော်စိတ်မကောင်းဖြစ်တယ်ဒါပေမဲ့အကောင်းဘက်ကပြန်စဉ်းစားရင်တော့ငါအောင်မြင်မှုဟိုအောင်မြင်မှုလူတီးဖို့အတွက်ဟိုဘောအချိန်လေးတစ်ခုစောင့်နေငါလည်းငါကပြန်ပြီးတော့ဟိုဝမ်းစားဖြည့်ဖို့လေ့ကျင့်မှုအတွက်အချိန်ပေးတယ်လို့ပဲစဉ်းစားလိုက်တယ်ခင်ဗျာဟုတ်ဟိုဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီဘော camp ဟိုဘောအဲ့လိုမျိုးဖြစ်တဲ့အချိန်မှာဒါ6ခံရတာတက်ဆိုင်ပေါ့ဟိုဒီအပေါ်တက်ကနေကျွန်တော်တို့ယောက်ျားလေးတွေအပေါ်တက် main ကလေးတွေအောက်ထက်အကန့်ခွဲတာဗျာကျွန်တော်တို့ယောက်ျားလေး main လေးတက်တက်ထားတယ်အဲ့ချိန်မှာအပေါ်တက်ကအခန်းနေပြီးတော့စူညံနေပေါ့အတည်မလားအရန်နေစူနေတဲ့ဘာတန်းနေလည်းမသိဘူးဆိုပြီးတော့အောက်ထက် main ကလေးတွေက group chat ထဲကနေဒါလာပြီးတော့ပူညံပူညံလောက်တကယ်တမ်းအက်ပူညံပူညံလောက်တဲ့ကောင်မလေးအပေါ်တက်အခန်းမှာဘာတူးမှမရှိဘူးကျွန်တော်တို့ကတခြားအခန်းထဲမှာတော်ပြီးစားတောက်ပျော်ပါအဲ့ချိန်ကျတော့အခန်းကိုလန့်သွားတော့တကယ်၆ခံရတော့ဒါရွှေဂျုံမှာမဟုတ်ကျွန်တော်အဲ့လိုအရင်မှာအရင်တော့အထိုင်းမှာသွားပြိုင်တော့ရတယ်ဟိုဟိုအဟိုတယ်ပေါ့ကျွန်တော်တို့အခန်းတကခဏခဏလာခောက်တယ်ကျွန်တော်တို့အခန်းအောင်ပေါ့ကျွန်တော်ရဲ့နောက်ကျွန်တော်နဲ့အခန်းပေါ့တယောက်ရှိရယ်ပြိုင်ပွဲဝင်မယ်ထိုင်းရအောင်မယ်အဲ့တော့သူကကြတော့ပြောပြီးသားဆရောက်တယ်ကဒီတရှိမှာဘုံကြီးချောင်းပြက်ကြီးရှိရယ်တဲ့ဒါဟိုပေါ့ကောင်းတဲ့အဆောင်လျှောက်တွေရှိရယ်ဒါပေမဲ့မင်းတို့ဘာမှမလုပ်ဘူးအဲ့ချိန်မှာကျွန်တော်တို့တကယ်၃ရက်လောက်ရှိရယ်အစတုန်းကလာနောက်တယ်ထင်တာပေါ့အဲ့လို makeup artist တွေကလာခောက်တယ်အဲ့လိုမျိုးကလေးလေးတွေလည်းပါတယ်ဗျာကျွန်တော်တို့ပြိုင်ပွဲမှာအဲ့လိုကလေးလေးတွေကလာစတယ်ထင်တော့တကယ်တမ်း CCTV ပြန်သွားကြည့်လိုက်တဲ့အချိန်ကျမှတော့အရေးအဖြူကြီးပထန်းရွတ်တာကြောင့်မယ်လားမသိဘူးအဲ့လိုမအိတ်ခင်ပထန်းရွတ်တော့လေအဲ့လိုကောင်းတဲ့အဆောက်ရှောက်တွေကလာပြီးတော့ဟောဖြစ်တယ်ထင်တယ်ဟုတ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်စလုပ်တယ်2016မှာအဲ့လိုတင်တန်းတက်ပြီးပြိုင်ပွဲသွားပြိုင်တဲ့အထီကိုအဖေမသိဘူးအဖေကိုဘယ်လိုသွားပြောပြီးသွားပြိုင်နေလဲဆိုတော့ကျောင်းကလေးလာရေးခီးစင်ဆိုပြီးတော့အဲ့လိုနိုင်ငံသားမှာပြိုင်ပွဲသွားပြိုင်ပြီးတော့ပြန်လာတဲ့အချိန်အထီကိုအဖေမသိဘူးဟိုဟာနောက်ဆုံးအဲ့လိုကြော်ညာပါလာတဲ့အချိန်ကြတော့မှအဲ့လိုဒါမင်းမဟုတ်လားအဲ့တော့ကြာမှအဖေကတီးသွားတီးသွားတဲ့အချိန်မှာလဲဟိုအဖေအနေနဲ့အများကြီးတော့မစူဒီလောက်လောက်တောင်မကြိုက်ဘူးအဖေကဟိုဘာဖြစ်လို့လဲဆိုတော့ဟိုဘဝအမခံချက်မရှိဒါလူကြီးတဲ့အမြင်ပေါ့လူကြီးတွေကကြောက်ဒါဝန်ထမ်းဟိုအစိုးရဝန်ထမ်းဒါဘွားအမခံချက်ရှိတာလုပ်စီခြင်း ਨੇ ကျွန်တော်တို့လူငယ်ကြတော့အဲ့လိုမျိုးကြီးကြတော့နည်းနည်းပြင်းနေပေါ့ဗျာအဲ့တော့အဖေအနေနဲ့လည်းအေးဟုတ်ပြီမင်းဒီလမ်းလျှောက်ပြီးွားရင်ဆက်လျှောက်ဘယ်တော့မှနောက်မဆုံးနဲ့ဆိုပြီးတော့အဲ့လိုမျိုးဒီလုပ်ဖြစ်တာပါဟုတ်အဖေနဲ့အတိုက်ခံထွားပုံများတာပေါ့အခုဆိုရင်အဖေကကိုထက်တောင်ပို့ဖြစ်စီခြင်းတည်းရဲ့ဒီဟာမှာဟိုလိုဖြစ်လဲဆိုတော့တခါလေကျွန်တော်အရန်ပင်ပန်းလို့နားနေတယ်အဲ့လိုတခါလေကြရင်ဗျာအဲ့လိုစိတ်တကြနေတဲ့အချိန်မှာဆိုရင်တော့အဖေကအရန်နောက်ကနေ pressure ပေးတယ်တွန်းအားပေးတယ်ဟိုဘာဖြစ်ဆိုဟိုကျွန်တော်လဲဒီပေါ့သူအများကြီးမဟုတ်ခဲ့တော့မှကျွန်တော်ရွှေချိုဖြစ်လာခဲ့ရွှေချိုဖြစ်လာအောင်ကျွန်တော်စပြိုင်ခဲ့တဲ့ရည်ရွယ်ချက်ကလည်းကျွန်တော်အောင်မြင်ခြင်းလို့ထက်ကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ဆွေမျိုးတွေကျွန်တော်ဆရာသမားတွေကဟိုကျွန်တော်အဲ့လို TV မှာလူတိုင်းကြည့်ရဲ့အကယ်မီပေးပွဲမှာညင်စေခြင်းလို့ကျွန်တော်တကယ်ဝင်ပြိုင်လိုက်တာအဲ့ဒါတကယ်လုံအောင်စိတ်ရင်ကျွန်တော်အခု2020ပေါ့ရွှေချိုဖြစ်တယ်ကျွန်တော်2016 15 16တည်းကအဲ့လိုသူများတွေနှစ်ပေါ့ဥမာကိုပိုင်းကောင်တို့ကိုထူအောင်တို့နှစ်တည်းဟိုကကျွန်တော်ရွှေချိုအရင်ဖြစ်ချင်တာဒါပေမဲ့အတော့အကြောင်းသားဘာမှဟိုမှာမဖြစ်သေးတော့ဩငါဒီလို့ဟိုအဆင်ပြေပါမလားအဆင်ပြေပါမလားဆိုပြီးတော့ဒါတွေးမိတယ်ဒါပေမဲ့အခုချိန်မှာရွှေချိုဖြစ်လာပြီဆိုတော့ကျွန်တော်အရင်ပျော်တယ်အဖေလည်းအရင်ဟိုဖြစ်တယ်ဟုတ်အဓိကကကျွန်တော်တို့လောက်ကကြတော့ဟိုမနက်9နာရီကနေညနေ9နာရီအထိရုံထိုင်စရာလည်းမလိုဘူးခင်ဗျာဟိုပြီးတော့နောက်တစ်ခုကကြတော့ဒါတလပုံမှန်ဝင်ငွေတော့ဟိုမတူဘူးပေါ့ရတဲ့ခါကျရင်လည်းအရင်ရတယ်ဟိုထိုင်နေရတဲ့ချိန်ကျရင်လည်းထိုင်နေရဒါပေမဲ့အဓိကမိသားစုအတွက်အချိန်ပေးဖြစ်တယ်ဥမာကျွန်တော်ဒါရုံးဝန်ထမ်းသွားလုပ်ဖြစ်ခဲ့ရင်ဒါစနေတနင်္ဂနွေပဲဒါမိသားစုအတွက်အချိန်ပေးနိုင်မယ်ဒါပေမဲ့ကျွန်တော်ဒီလောက်လောက်တဲ့အတွက်ကျွန်တော်မအားတဲ့အချိန်ဆိုလည်းကျွန်တော်လုံးဝမအားဘူးဟိုနေဒီပိုင်သွားတာရှိရဒါပေမဲ့အချိန်ပေးရတဲ့အချိန်ဆိုလို့ရှိရင်တနေ့ကုန်တစ်ပတ်လုံးပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့အဖေနဲ့အတူတူရှိပေးနိုင်တယ်အဲ့တော့ကြတော့ဟိုဘာဖြစ်အနီးနီးနီးဆက်ဆက်ရှိခွင့်ရတဲ့အတွက်လည်းအဖေကဟို
လက်ခံတယ်ပြီးတော့နောက်တစ်ခုကျွန်တော်အနေနဲ့လည်းဒီရွှေချိုပါသွားတာရောတခြားဟိုအဲ့မှာကြော်ညာတွေပါလာလို့ရှိရင်အဲ့လိုမျိုးအမျိုးတွေကဟိုပေါ့တည်မလားဟိုအားပေးကြတယ်ဆိုတော့အဖေအနေနဲ့လည်းအဲ့ဒါကိုသဘောကျပြီးတော့လက်ခံဖြစ်သွားမယ်ထင်ပါတယ်ဟုတ်ကျွန်တော်ပထမဆုံးအနုပညာရေးကိုကျွန်တော်ငါးစာသွားချွေတယ်ကျွန်တော်အပထမဆုံးကနေအခုချိန်ထိကျွန်တော်အနုပညာရေးရတယ်ကျွန်တော်ငါးစာအရင်ဆုံးချွေတယ်ပြီးွားရင်ကျွန်တော်အနုပညာရေးကြီးကြီးမားမားရတဲ့ဟာမျိုးဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးကြာစံကြောဘူး300ပဲဖြစ်ဖြစ်အဲ့လိုဘူးလေးရပဲဖြစ်ကြော်ပြီးတော့အဲ့လိုစီပင်ဝန်ထမ်းတွေမနှက်အစော်ကြီးထားပြီးတော့စီပင်ဝန်ထမ်းတွေကိုကျွန်တော် live ပေးတယ်ပြီးွားရင်စံပြဆေးရုံမှာလူနာတွေကိုကျွန်တော်ဝေပစ်တယ်ဟုတ်အဓိကတော့ဟိုအမေပေါ့အမေကအဲ့လိုမျိုးအရင်အလှူလှူတယ်အဲ့လိုဖျားသွားရင်လည်းလှူတယ်အဲ့လိုမျိုးပေါ့တခုခုမိဘတွေရဲ့တုံတင်ဆုံးမမှုတဲ့တစ်ဆင့်နေပြီးတော့ကျွန်တော်အလှူတန်းလည်းလှုပ်ဖြစ်တယ်အဲ့လိုဖျားတရားလည်းလှုပ်ဖြစ်တယ်ခင်ဗျဒါတော့မသေးချာသေးပါဘူးခင်ဗျမသေးချာသေးပါဘူးဆိုတာဒါဟိုရှိလာခဲရင်တော့လေဒါအလုတ်ဆိုရင်တော့အလုတ်အနေနဲ့သွားမှာပေါ့ဒါကိုယ့်ရဲ့ခံစားချက်ဆိုလည်းခံစားချက်တလိုင်းပေါ့ဒါကတော့ on scene ash ကျွန်တော်ဆရာတွေတင်ခဲ့ဆိုပဲ action နဲ့ cut ရဲ့ချာမှာဒါကိုဘွားကိုခဏဖယ်ထားပြီးတော့ဒီ character အတိုင်းတရုပ်ဆောင်အောင်မယ်ဆိုတဲ့အတိုင်းအဲ့လိုပဲတော့ပေါ့ပြုံးပြုံးဟုတ်ပြည်တွင်းမှာယောက်ျားလေးကကိုနိုင်နိုင်ပြီးတော့ကိုထွန်းထွန်းကျွန်တော်သဘောကျပါတယ် main lead အနေနဲ့တော့မဖွေဖွေပေါ့အာပြည်ပမှာကျတော့ကျွန်တော်ဒီ Chris Evan ကိုအရင်ကြိုက်တယ်ဟိုက Avenger တွေက Captain America ပါ Chris Evan ကိုကျွန်တော်အရင်ကြိုက်ပါတယ် main ကလေးကတော့မရှိပါဘူးခင်ဗျာသူ့ပုံစံအရင်ချစ်ဖို့ကောင်းတယ်ပြီးတော့ကျွန်တော်အဲ့လိုသူရိုက်ကူးရေးရရင်ကျွန်တော်စုံမှုတယ်ပေါ့သူကအဲ့လိုမျိုးစိတ်ကိုစိတ်ကိုအရင် pressure မထားဘူးကျွန်တော်အမြင်ပေါ့နော်ဒါဟုတ်ရင်လည်းဟုတ်မှာဟို pressure အရင်မထားဘူးသူကပျော့ပျော့နေတယ်ဟိုအလုပ်ကိုလည်းအရင်ကြီးပေါ့ဘယ်လိုပြောမလဲကျွန်တော်တို့ဆိုတကယ်ပြောတခုဆိုရင်ငါဖြစ်ပါမလားအဲ့လိုမျိုးပေါ့အရင် pressure ထားသူ့ပုံစံအရင်ပေါ့ပေါ့ပါပါနဲ့အရင်ပျော်ဖို့ကောင်းတယ်ကြီးလိုက်တာနဲ့ချစ်ဖို့ကောင်းတယ်ဗျာအဲ့လိုမျိုးဟုတ်အခုလက်တလုံးမှာအာကျွန်တော်ဒီပေါ့ဒီ innocent series ကနောက်2ရက်3ရက်ပေါ့နောက်3ရက်နေစရရမယ်အဲ့ဒါစရရပါမယ်ပြီးွားတဲ့အချိန်ကျရင်အခုတော့ covid ပြန်တွေ့တဲ့အတွက်ကျွန်တော်တို့ဒီ skynet ကတင်တဲ့ပြန်ခဏပိတ်ထားရပေါ့နော်ဟိုညင်တော့မှပြန်ဖွင့်ပါမယ်ကျွန်တော်အဲ့လိုမျိုးပေါ့ရွှေချိုအတွက် training နေအမျိုးက Skynet နဲ့ရိုက်မဲ့ series တွေအတွက်ကို training ဝင်ရတယ်ပြီးတော့ Innocence အတွက် training ဝင်ရတယ်ခင်ဗျဟုတ်အဓိက post တင်တာတဲ့ caption စဉ်းစားတာပိုခက်နေကျွန်တော်တို့ဒီမှာငါဘာနဲ့တင်ရင်ကောင်းမလဲဘာနဲ့တင်ကောင်းမလဲဒီတိုင်း caption မရေးဘဲတင်လိုက်လို့တော့ရတယ်မယ်ဩငါတစ်ချိန်ချိန်နောက်တစ်နှစ်ကြာသည်နှစ်နှစ်ကြာသည်ဩငါဒီဟာငါဘာနဲ့တင်မိလိုက်လဲဆိုတာလေးကိုပြန်တွေးပြစ်မိအောင်ကိုယ့်အနေနဲ့ကိုယ်ပေါ် memories တခုအနေနဲ့တင်တယ်တင်တဲ့အချိန်ကျကျွန်တော်တချင်းအရန်နားထောင်နေတဲ့အတွက်တချို့ခါလေးဆိုတချင်းစားတာတခါလေးကြာရင်ကျွန်တော်စာအုပ်ဖတ်တော့စာအုပ်ထည့်ရဟာပြီးွားလို့ရှိရင်ကျွန်တော်ဟို caption စဉ်းစားပြတဲ့နောက်တစ်ချက်ကဥမာကျွန်တော်ဓာတ်ပုံတစ်ပုံတင်မယ်ဆိုအတက်ပုံအကြည့်လိုက်တယ်အတက်ပုံမှာအဖြူရောင်များနေလားအမဲရောင်များနေလားကိုယ့်ရဲ့ဟိုဝက်ဝက်ပုံစားပုံအဲဒါဆိုအဖြူနဲ့ပတ်သက်တဲ့ကျွန်တော်ဟိုပေါ့စာတန်းတို့လေးတွေပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့အမှတ်စုစကားလေးပဲဖြစ်ဖြစ်ကျွန်တော်ရှာတယ်ရှာပြီးတော့ဖရာလေးကြိုက်မလဲငါလိုက်ကြည့်တယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးကနေတစ်ဆင့် caption ရေးဖြစ်ပါတယ်ရွှေချိုကတော့ဘယ်တော့မှတော့မတိသေးပါဘူးဒါပေမဲ့လည်းဖြစ်လာခဲ့ဟိုပေါ့ Academy ပြွဲလုတ်ဖြစ်လာခဲ့ရင်လည်းဟိုပေါ့ဆက်ဆက်ကြည့်ပေးကြပါပြီးတော့ကျွန်တော် Innocent Series ကလည်းဟိုအပြန်တစ်ပတ်ခါစရိုက်တော့မှာဖြစ်တဲ့အတွက်ထွက်လာခဲ့ရင်လည်းအားပေးပေးကြပါပြီးတော့လူတိုင်းကဟိုကိုယ့်အတွက်ကိုယ်စဉ်းစားပေးဖို့မိနေတတ်ကြတယ်ဒီခါလေးအလုပ်တွေအများများလို့ရှင်အအထဲမှာကျွန်တော်အတွက်အချိန်ပေးပြီးကျွန်တော်ကိုချစ်ပေးကြတယ်ကျွန်တော်ကိုစဉ်းစားပေးကြတယ်ကျွန်တော်အချင်းနေတယောက်ချင်းစီတိုင်းကိုကျွန်တော်အများကြီးချစ်ပါတယ်ဒါကျွန်တော်ကိုကျွန်တော်တော့စဉ်းစားဖို့မိနေတဲ့အချိန်မှာကျွန်တော်အတွက်စဉ်းစားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ